နေနေရကနေပြီးတော့မှတည့်ရက်မှာကွယ်စက်တင်ဘာလလယ်မှာအန်တီခွေးချစ်ခုံလေးပေါ်မှာထိုင်ပြီးတော့အန်တီ knitting လုပ်တယ် knitting လုပ်တော့အန်တီဒီဘဲဘဲခြေထောက်ကနာတော့အဲ့ဒီဘဲဘဲခြေထောက်ကိုနာအားရာကိုတက်တာအောင်ဆိုပြီးတော့ဒူးကိုကွေးပြီးတော့ထိုင်လိုက်တယ်ဒူးကိုကွေးပြီးတော့ထိုင်တယ်အကြာကြီးထိုင်လိုက်ပြီးအဲ့ကနေပြီးတော့အန်တီလမ်းလျှောက်လို့မရတော့လမ်းလျှောက်လို့မရပဲနဲ့အရန်ကိုနာတာပေါ့နော်နာပြီးတော့နာတာကတော့တာကြီးပြောမနေနဲ့အန်တီကလေအန်တီမိတ်ဆွေတို့အန်တီအမြဲပြောတယ် I don't wish upon this pain to even to my worst enemy လို့အန်တီပြောတယ်ကိုယ့်ရဲ့အဆိုးဆုံးရန်သူတောင်မှဒီ pain ကိုမဖြစ်စေချင်ပါဘူးလို့အဲ့လောက်ကိုနာလို့မပြောက်တာနဲ့အန်တီလည်းအန်တီမြန်မာလေးကတော့ဗာပြောလဲဆိုလို့ရှိရင်ဒါကတဲ့ Thailand တို့ Singapore တို့မှာဆိုလို့ရှိရင်ဒီ disc လေးကိုဖြတ်လိုက်တာပဲတဲ့လွယ်လွယ်လေးပြီးရင် nerve ကလွတ်သွားလို့ရှိရင်တက်တာသွားပြီတဲ့နောက်တော့မိတ်ဆွေဒီ Thailand မှာဒီခါအကျိုးညတ်တာကိုခွဲတဲ့ဟာတွေကတော်တော်ကို successful ဖြစ်တယ်ပြီးရင်လမ်းကောင်းကောင်းပြန်လျှောက်ပြီးတော့ပြန်တော့အိမ်ပြန်သွားလို့ရတယ်ဆိုတော့အန်တီလည်းစူးစမ်းကျင်တာပေါ့နော်ဒီဆေးရုံမှာစူးစမ်းကျင်တယ်ဆိုတော့ She presented with the severe back pain with the left leg radiating pain. She also has the numbness on her left leg. I suspect that this herniation allow the L4 to S1 area. So I recommend her to do the MRI. From the MRI, that was show that this extrusion, the large disc compressed on the left transversing root S1. She already has been treated by the medication and the physiotherapy and also the injection from her back, but the symptom is getting worse. I recommend her to do the surgery endoscopic discectomy by the non-fusion technique. Aunty ကလည်းဘာကြီးပဲလောက်ရဒီအနာပြောင်းရင် Aunty ကျေနပ်ပြီအဲ့ဒါကြောင့်မလို့ Aunty ခွဲဖို့စိတ်ကူးတာလေလာကြတဲ့ကလည်းခွဲဖို့ကစိတ်ကူးတယ်ဆိုတော့ခွဲမှာလေ The endoscopic is the minimal invasive technique. We not cut the muscle and we open the wound only 1 centimeter. Go down to the spinal canal and remove the disc that compress on the nerve. So the benefit from this procedure that the patient can recover very fast. Only 1 day she needs to stay in the hospital and she can go back home. The result is really well. She can get up, she can walk without radiating pain. Aunty လေပြောလို့ပြောတာမဟုတ်တာကြီးအဲ့ဒီနာနေတဲ့ဟာလုံးဝကိုမရှိတော့တာနောက်နေ့ခွဲပြီးတော့မနေ့အစိုးကြီးမှာသူရေလာချိုးပေးဖို့လုပ်ကြတယ်လေရေချိုးမယ်တဲ့ဆိုတော့ okay ချိုးမယ်ပေါ့နော်။ဘာပြောလဲဆိုတော့ရေချိုးကန်ကိုလမ်းလျှောက်နိုင်လားဆိုတော့ Aunty လျှောက်ကြည့်တယ်အဲ့တော့ရတယ်အဲ့တော့ကပတ်သူတို့မပေးသေးဘူးအဲ့တော့ကပတ်မပါဘဲနဲ့ Aunty လမ်းလျှောက်လိုက်တယ်ကောင်းတယ်အဲ့တော့ဟဲ့ငါအနာမရှိတော့ဘူးကောင်းတယ်ပေါ့အရန်ကိုဝင်းတာတာပေါ့လေအဲ့ဒါအနာမရှိတော့ဘူးဆိုတော့အန်တီရဲ့အချင်းတို့အရန်ကောင်းတယ်လို့သူပြောပါတယ်တာရဲ့နော်ကြိုက်တာလို့လို့ရတယ်အရင်ကအတိုင်းပဲဟလာရှင်းချင်ပဲအော်ခါနာတယ်ဆိုလို့ရှိရင်လားအလေးအပင်ကြီးကိုတိတ်ပြီးတော့မမနဲ့လို့နော်နောက်ပြီးတော့အန်တီပြောချင်တာကတော့တကယ်လို့သိတယ်ထိုင်းမှာလာပြီးတော့ဒီVejthani Hospital မှာလာခွဲပါလို့အန်တီပြောချင်ပါတယ်